cái alo mình là quá gì nè bọn nó trong tụi trong ta rồi tiền bên mấy tiền là đó Microsoft Word thằng này sẽ cho thêm mà page background rồi trong nhà này xem ra bên mà cái đấy page background ra đó hồi thì Microsoft Word thằng này sẽ cho thêm mà ra đó tụi rồi lấy của thông lục công này phần trình này được fit đấy page background đó mà fit đấy design của đó mà fit design mà này page background rồi chỉ là đấy page background này mà chúng nó là what about it lúc ya lấy rồi design tab ya account gì ông mà chỉ là page background rồi chỉ là đó page background mà tất cả bà để bà lại rồi phần trình này là what mà bà lại đấy what mà ở đây anh chúng nó xin chào bạn mấy what mà là custom what mà nó custom what mà rồi chỉ là custom what mà ở chúng nó đó này lại bây giờ thì test what mà rồi là sát thôi ya là bọn nó test what mà ASAP rồi đấy nhà mà chúng nó đó hỗ trợ mấy rồi đó nằm về bà mấy nằm về bây giờ cả là đó cô chạy ra cả là lấy chơi về rồi vậy nó về thay cái này dùng là horizontal dùng là lấy lại dùng là design lấy dùng là chạy cái này rồi đó design của nó size cái đó auto cho nó đó tổng số sáu lọ thay chỉ à bây giờ nó apply đâu bây giờ mà phải bảo là ta cô chọn rồi là đi Guatemala ya đôi con nó anh em ngồi semi transparent ngồi chỗ lại rồi xin apply luôn lại anh là trên đó lấy pin này anh thì Guatemala lúc đó là cả là ô trong những này xem nó đi nhà mà mình trong luôn ya đấy anh ấy养con nó bây giờ apply đâu bây giờ mà phải bảo đấy cho nó đó cái khu function cái khu ở trong cái là apply đâu bây giờ bảo đấy apply đâu mà ta lại thì là chỉ phía đó mà phải bảo đấy nó đó là Guatemala ô thì đó đôi con nó Guatemala thì đấy bây giờ nó cho nó đó fish cả là page cả là đó cô chạy ra cả là lấy để thông tin lưuရတယ်ဒီမှာဖြောလေးဖြစ်ဖြစ်နော်no color ထည့်ထားတယ်ဒီကောင် more color ဆိုတာကာလာလေးတွေဘယ်ကာလာလေးကိုကြိုက်လဲနော်ကြိုက်တဲ့ကာလာကိုရွေးပြီးတော့ထည့်ပေးတာဟော more color ထည့်တယ်လို့ခေါ်တာ more color fill effect ဆိုတာလေးရှိသေးတယ် fill effect ထည့်မှဆိုရင် horizontal fill effect ထည့်မှာ fill effect ထည့်မှာကာလာဘယ်လိုမျိုးသုံးချင်လဲနော် okay နဲ့လာဒါဆိုရင် fill effect သုံးထားတာပေါ့နော်ကျန်နောက်တဲ့ကျွန်တော်တို့ fake color မှာပြင်ပြီးတော့ fake effect မှာပြင်ပြီးတော့နောက်တဲ့ပြင်ပြောင်းချင်တယ်ပြောင်းလို့ရတယ်နောက်တဲ့ပါတယ်တော့ကောင်းလို့ခြေဒါလေးပေါ့နော်ဒါဆိုရင်လည်းပုံမှန်ဆိုတော့အဖြူပေါ့နော်ဒါအဖြူမဟုတ်တော့ကျွန်တော်တို့ fake color လေးအသုံးပြုကြတယ် fake effect လေးအသုံးပြုကြတယ်ပေါ့နော်အဲ့ဒါဆိုရင်တော့ page color ကိုလည်းသုံးတဲ့တော့လို့ယူဆပါတယ် fake effect မှာပို့ပြီးတော့ထင်တာအောင်ဆိုပြီးတော့ကျွန်တော်ဒီလိုပုံစံမျိုးထားပေးမယ်ပြီးရင်နောက်တစ်ခုက page border ပါ page border ကလည်း certificate တွေပါတယ်အသုံးပြုတယ်နောက်ပြီးတော့ face card လိပ်စာကတ်တွေလုပ်တဲ့အခါမှာ page border လေးတွေထည့်ပြီးတော့လုပ်ကြတယ်စာအုပ်ချုပ်တဲ့နေရာမှာလေး page border ကိုအသုံးပြုပြီးတော့စာအုပ်ချုပ်ကြတာလို့ရှိရပါတော့ပြီးရင်အဲ့ဒီမှာလည်းကိုလိုချင်တဲ့ line လေးတွေရွေးလို့ရသလိုနောက်ပြီးတော့ color လေးတွေကလည်းကိုလိုချင်တဲ့ color လေးတွေရွေးလို့ရတယ်နော်အဲ့မှာအကျယ်ကိုလည်းအကြီးအသေးကိုလည်းပြုလုပ်ပေးလို့ရတယ်ကဲဒါတော့ကျွန်တော်တို့နမူနာပေါ့နော် custom လုပ်လို့ရတယ်နော်ဒီအောက်မှာရော custom အဲ့ custom ထဲမှာကျွန်တော်တို့နောက်ထပ်ပါတယ်ထပ်ထည့်လို့ရတယ်ဆိုတော့ R ဆိုတဲ့နေရာမှာဒီမှာပုံစံလေးတွေပေါ့နော် design style ပုံစံမျိုးလေးတွေအများကြီးရှိတယ် Microsoft Word မှာကျတော့ဒါလေးသုံးချင်တဲ့ဆိုရင်အဲ့ဒီမျိုးသုံးလို့ရတယ်နော်ဒါ custom နော်ပြီးရင်တော့ hot document ကိုတော့မလားဒီမို့ this section တစ်ခုလေးကိုပဲတော့မလားအဲ့လိုမျိုးပေါ့နော်first page only ပထမဆုံး page တစ်ခုလေးကိုပဲတော့မလားအမှ comment လေးတွေပေးလို့ရသေးတယ်နောက်တစ်ခုကဒီဘက်မှာရှိတာ option လေးကိုနှိပ်လိုက်လို့ရှိရင်တော့မှဘယ်လောက်လက်ကိုဘယ်လောက်နော် button ကိုဘယ်လောက် right ကိုဘယ်လောက်ဆိုပြီးတော့ပေးတော့လို့ရသေးတယ် actual page ဆိုတာ page ရဲ့အဆုံးမှာသို့မဟုတ် test ဒါ measure from test ကနေတိုင်းတာမယ်စာသားကနေတိုင်းတာမယ်ဒီဘက်မှာကျန်4 point နော်4 point ဒီဘက်မှာကျန်1 point နော်အဲ့လိုမျိုးတိုင်းတာလို့ရသလိုဒီဘက်မှာ24 point တမျိုးဒါပတ်လေတော့တာပေါ့နော်ကဲဒါဆိုရင်ဒီအနေထားရောက်ပြီဆိုရင်တော့ okay နှိပ်ပေးလိုက်လို့ရပါပြီဒါဆိုရင်တော့ကျွန်တော်တို့ကထပ်ပြီးတော့ okay နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ page border လေးရတော့ဖြစ်ပါတယ်
ကဲဒါဆိုရင်တော့ဒီ page background ကို Microsoft Word 2016ထဲမှာတော်တော်လေးအသုံးပြုတတ်လိမ့်မယ်လို့ယူဆပါတယ်ကျောင်းသူကျောင်းသားတွေအနေနဲ့ပေါ့နော်အားလုံးအဆင်ပြေကြပါစေဒါဆိုရင်ဒီလောက်ပဲပေါ့နော်